ကဲမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ဟုတ်အခုတစ်ခေါက်ကဆရာကြီးနဲ့ကျွန်တော်နဲ့ပေါ့နော်အခုတစ်ခေါက်ကဒါတော်လိုင်းအတွက်အကျိုးရှိမယ်ဒါလီတက်နဲ့ပတ်သက်တဲ့အကြောင်းအရာလေးအဓိကဆွေးနွေးမယ်ပေါ့နော်ဆရာကြီးအခုကဘယ်လိုဖြစ်လဲဆိုတော့ဆရာကြီးရဲ့ဒီနေ့ကဒီရှမ်းမြောက်ကတိုက်ပွဲတွေအပြင်ပေါ့နော်ဒါကျွန်တော်စိတ်ဝင်စားမှုအမြင့်ဆုံးဆိုရင်ဒါရှမ်းမြောက်ကတိုက်ပွဲတွေရှိမယ်ရှမ်းမဆစ်စင်ကြီးပေါ့နော်နောက်တစ်ခါဒါရခိုင်ပြည်နယ်တွေကတိုက်ပွဲတွေရှိမယ်ပေါ့နော်အဲ့ဒီအပြင်ကိုအခုနောက်ပိုင်းဆိုရင်ဒါပဲခူးတိုင်းတွေမှာလည်းဒါတိုက်ပွဲတွေအချိန်မြင့်လာတွေ့ရတယ်ပေါ့နော်အဲဒီရက်ထဲမှာဆိုလို့ရှိရင်ဒါရွှေကျင်မြို့နယ်တွေကဘကိုးတိုင်းရွှေကျင်မြို့နယ်တွေကစစ်ကောင်စီရဲ့ကုန်းမြင့်တရားစခန်းကိုဒါတော်လိုင်းတပ်ဖွဲ့တွေကဒါမြင့်နှစ်ပိုင်းတွင်သိမ်းလိုက်နိုင်တာတွေ့ရတယ်ပေါ့နော်အဲဒီမှာဆိုရင်စီအကျိုးမြတ်တွေလည်းအများကြီးရတယ်လက်နက်ကြီးလက်နက်ငယ်နောက်ဆန်အိတ်တွေဆိုလို့ရှိရင်လည်းဒါ400နီးပါးတခြားရိခအစိုးချောက်ဒါတွေရခဲ့တယ်လို့သိရတယ်ပေါ့နော်အဲဒီလိုအနေထားမှာကျွန်တော်ဘာတွေ့ရလဲဆိုတော့ကျွန်တော်တော်လိုင်းတပ်ဖွဲ့တွေကဟိုမြေပြင်တက်ချင်းတိုက်မယ်ဆိုရင်ဘာမှပြောစရာမလိုဘူးဗျာသိရမလားဟုတ်တယ်ခဏတွင်းရတယ်အဲ့ဒီမှာသတိထားစရာတကူကစကားစားရဲ့လေတက်ပေါ့နော်အဲစကားစားရဲ့လေတက်ဆိုတာအခုဆိုရင်ဒါပဲခူးယူမဘက်မှာဒါရှေကုတ်ယူနာနိုင်တယ်ဆိုပြီးတော့ဒါအမှတ်နှစ်စစ်ဒေတာပေါ့နော်စစ်ဒေတာကရဲဘော်တင်ဦးကနေပြီးတော့သတင်းမီဒီယာတွေမှာပြောထားတွေ့ရတယ်အဲ့တော့ကျွန်တော်တို့ကဒါပဲခူးယူမထဲမှာဆိုလို့ရှိရင်ပဲခူးတိုင်းနဲ့ပေါ့နော်ပဲခူးဘက်မှာရှိတဲ့ဒါစီရီနဲ့ပတ်သက်ပြီးတော့အဲဒီစကားစားရဲ့လေချောင်းတိုက်ခိုက်မှုတွေလှုပ်လာနိုင်တဲ့အရှိန်ကြီးပေါ့နော်ပြီးလို့ရှိရင်ဒါတိုက်ခိုက်လာနိုင်တဲ့တက်တွေနောက်ပြီးလို့ရှိရင်လေမိုင်းတွေအဲ့ဒါတွေကိုဆရာကြီးကတိလောက်နဲ့မျှော်ပြပေးပါဒီလေချောင်းတိုက်ခိုက်မှုမလုပ်ခင်ကိုတို့လေတက်ကတော့ဒီဘုံပေါ့နော်လေနဲ့ပတ်သက်တဲ့အဲခုနလက်နက်ခဲယမ်းတွေကိုကိုတို့အရင်တည်ယူပို့ဆောင်လေးရှိတယ်ပေါ့နော်လေတက်မှာအဓိကတည်ယူပို့ဆောင်ရေးလေရင်ကတော့ခုန Y8 ရဲ့နောက်တစ်ခုကကိုတို့ AT-72 ရဲ့ပေါ့အဲကိုတို့တော်လန်ရေးဟိုရဲဘော်တွေရောတော်လန်ပြည်သူတွေဒီအနေနဲ့ကဒီတည်ယူပို့ဆောင်ရေးလေရင်ရဲ့လှုပ်ရှားမှုမျက်ရည်မပြတ်စောင့်ကြည့်ခြင်းအားဖြင့်အဲဘောပေါ့နော်ဒီဟိုပါလေချောင်းတိုက်ခိုက်မှုတွေဖြစ်လာနိုင်တယ်ဆိုတဲ့ဥစ္စာကိုဟိုကြိုပြီးတော့တရီထားစေချင်တယ်ပေါ့နော်အဲဥပမာကိုတို့ဒီတောင်ဦးကတက်မယ်ဆိုရင်မကွေးပေါ့နော်မကွေးကနေပြီးတော့ကိုတို့တောင်ဦးဆိုရင်လေးမိုင်က105မိုင်ရှိတယ်ပေါ့105မိုင်ဆိုရင်ကိုတို့ဒီ Y8 ဆိုရင်26မိနစ်ကြာတယ်ပေါ့နော် Y8 ကတော့အများသောအဖြစ်သူက1မိနစ်ကို4မိုင်နှုန်းပြန်တန်းနေရှိတယ်ပေါ့နောက်တစ်ခုက AT-72 ဆိုရင်ကကိုတို့မကွေးကနေပြီးတော့အဲတောင်ဟူဆိုရင်ကိုတို့35မိနစ်ကြာညီလေးက35မိနစ်ဆိုရင်အဲဒီမကွေးလေရင်ခွဲကိုခုန Y8 ဟို AT-72 ဟို72 SIM ကိုလေဒါမျက်ရည်မပြတ်ကိုရောစောင့်ကြည့်ရပါဘောเนาะဟုတ်တယ်အဓိကတော့မကွေးလေတက်ကနေပြီးတော့ကိုတို့လေချောင်းတိုက်ခိုက်မှုအများဆုံးလောက်တာကိုတို့ကရင်နီပြည်နယ်ရဲ့နောက်ပြီးတော့ပဲခူးတိုင်းရဲ့နောက်တစ်ခုကကရင်ပြည်နယ်ပေါ့ကရင်ပြည်နယ်ဆိုရင်ဒါအဲတောင်ကူကနေပြီးတော့အရှိတောင်ဘက်ပေါ့နော်ရွှေကျင်ကြောက်ကြီးဘက်ဆိုရင်ဒါကိုတို့ဟိုကနေတောင်ကူလေတန်းနဲ့ရွှေကျင်ကြောက်ကြီးလိုပါတော့နီးရအောင်နီးတဲ့အခါကျတော့လေချောင်းတိုက်ခတ်မှုလုံနိုင်တယ်တောင်ကူကနေပြီးတော့တက်ပြီးလေချောင်းတိုက်ခိုက်နိုင်တယ်လေရင်တွေကတော့ဟို K8 ရဲ့နောက်တစ်ခုက29ရဲ့နောက် MI-35 ရဲ့ပေါ့ဒါဟို K8 တို့29တို့ကတော့ခုနလို K8 တို့ပါတော့ဆိုရင်လည်းခုန speed တွေပါတယ်ကျတော့ခုနများတော့အဖြစ်ရတော့တော့ပုံမှန်ဆိုရင်9မိုင်6မိုင်9မိုင်ဒါပေမဲ့ခုနကလို့လက်နဲ့ပါကြဝိတ်နဲ့တင်တယ်ဆိုရင်တော့ speed ကတော့နည်းနည်းပုံမှန်ဟို fly နဲ့ပဲပြန်တာပေါ့နော် high speed နဲ့တော့ဒါလက်နဲ့တိတ်ခဲရနေပါတင်ဆောင်ပြီးဆိုရင် high speed နဲ့ပြန်သွန်းတဲ့ဟိုပါပေါ့နော်တလေထုံးစံတိတ်မရှိပေါ့မှန်မှန်ကတော့ဝိတ်များလာပြီဆိုရင်သူတို့ပုံမှန်တော့ပဲပြန်တန်းလေးရှိတယ်ပေါ့နောက်တစ်ခုကဒီပကိုးတိုင်းကိုတို့ပကိုးယိုးမပေါ့ညီလေးပကိုးယိုးမဟိုခုနတောင်ဘက်ပိုင်းညပပိုင်းရှိတယ်ဟုတ်ဟုတ်အဲပကိုးယိုးမဟိုတောင်ဘက်ပိုင်းဆိုရင်ခုနလိုမှော်ပြီးရလဲကိုတို့လေချောင်းတိုက်ခတ်မှုတက်လုံနိုင်တယ်မှော်ပြီးရတော့အများတော်အဖြစ်ကမှော်ပြီးရတော့ခုနရက်ဝန်တာတီရှိမယ်နောက်ပြီးတော့မစ်29ရှိမယ်နောက်တစ်ခုက Y12 ပေါ့ဟာအဲ့ဒါလည်းခုနဖိုက်တာအနေနဲ့ကတော့ခုနလိုပကိုးယိုးမတို့ဘာလို့ဆိုတာခုနညီလေး7မိနစ်ကြော်အတွင်းထဲကိုတန်းရောက်နိုင်တယ်ပေါ့နော်ဒါပကိုးယိုးမဆိုရင်အရန်တတိထားဖို့လိုတယ်နောက်တစ်ခုကအဲကိုတို့ MI-35 နဲ့ Y12MI-35 နဲ့ Y12 ရဲ့ speed ကျတော့တိတ်မကွာအောင်။များသောအားဖြင့်သူက2မိုင်ဟိုပါပေါ့2မိုင်ခွဲဒါဒါသူ့ရဲ့ပုံမှန်ပြန်တန်းလေးရဟန်းရင်လေးရေပေါ့နော်။ Y12 နဲ့ခုန MI-35 ရဲ့ speed ကတော့မတိတ်မရင်းတော့ရှိတယ်ပေါ့နော်။များသောအားဖြင့်ရဟန်းရင်တွေကတော့တော်တော်များများတော့ဟိုပါပေါ့တမိနစ်ကို2မိုင်လုံးနဲ့ပဲပြန်တန်းလေးရှိရပေါ့။အဲ့ပကိုးယိုးမားတို့ဘာလို့ဆိုရင်ကိုတို့ဒီအဲတောင်တို့ဘာလို့က MI-35 တက်မယ်ဆိုရင်ဒါမိနစ်24မိနစ်အတွင်းတည်းကို
ရောက်နိုင်တယ်ဗောနော်ဒါ identify ရဲ့ speed နဲ့ဟိုတွက်မယ်ဆိုရင်ကိုတော့ပကိုယိုမတောင်ဘက်ချမ်းတော့ဘာလို့ဆိုရင်ဒါနေ့25မိနစ်တွင်းနဲ့ရောက်နိုင်တယ်ဗောအဲ့အဲ့ဒါလေးကိုလည်းဒါတည်ထားဖို့လိုတယ်ဗောနော်ဆရာကြီးအဲ့နောက်တစ်ခုကကြတော့ဒါဆရာကြီးဆရာတစင်သိရတာပေါ့နော်အဲ့ဒါဗာလဲဆိုတော့လက်ရှိဒါစစ်ကောင်စီတပ်တွင်းကပိုင်းတော်ရဲ့အတန်တကူပေါ့နော်ဒါဝိုင်တွဲလင်းရင်ပေါ်မှာဘုံဘလောက်ကျန်တယ်အဲ့ပြီးလို့ရှိရင်ကျဲချလိုက်တာဘလောက်ရှိတယ်ပေါ့နော်အဲ့အဲ့လေးနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးထပ်ပြီးတော့ကျွန်တော်ဖြည့်ဆို့ပြီးပြောရင်သေးရဲ့အဲ့ဗာလဲဆိုတော့အခုလက်ရှိကျွန်တော်ရှေ့မှာပြောသလိုရှမ်းမြောက်ကတိုက်ပွဲတွေရခိုင်မြင်းနဲ့တိုက်ပွဲတွေကလည်းဒါစိတ်ဝင်စားမှုကောင်းနေတယ်လို့ရန်ကုန်နဲ့ဘကူနဲ့အနီးဆုံးမှာရှိတဲ့ဒါပကူယုံမဘက်ကဒါတိုက်ပွဲတွေကလည်းအရင်ကစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲနောက်တစ်ခုကကြတော့တတိပြုရမယ်ဒါလေချောင်းတိုက်ခိုက်မှုပေါ့နော်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ရှိစစ်ကောင်စီရဲ့လေတပ်မှတိုက်ခိုက်နေတာကသူတို့ဒါထားလိုက်ပေါ့နော် F7 နေရှိမယ်အရင်ကတော့ A5 ဘုံကြီးလင်းနေရှိမယ်ဟုတ်တယ်ဟုတ်တယ်ပြီးလို့ရှိရင်ဒါ KAW တွေရှိမယ်ဒါလေးကတုံးမှုအသင့်တော်ဆုံးနောက် MiG-29 တို့အဲနောက်ပြီးလို့ရှိရင်အခုလက်ရှိနောက်ဆုံးဝယ်ထားတဲ့စူတာတီတို့မတုံးလားဆိုတော့တုံးတယ်ตัวชิงชอกอยู่อเส้นบาบิโลเลยสอตรุก็ดาโอเวอร์ชูตဖြစ်တာအရင်များတယ်သူတို့ရဲ့ speed ကိုသူတို့မထိန်းနိုင်ဘူးဗောနော်ထိန်းလို့လည်းမရဘူးဘာလို့ဆိုတော့ तू อ่ะကြတော့ဒီ MiG-29 တို့ Super D တို့ဆိုတာဒါ A2A တိုက်ရတဲ့လေယာဉ်နေဆရာကြီးဟုတ်တယ်မလား A2A တိုက်ရတဲ့လေယာဉ်ကို A2 ground သွားတိုက်တော့အဆင်မပြေဘူးအဲ့တော့ဒါ KAW Jet Fighter မှာဆို KAW လောက်ပဲ A2 ground ဗောနော်လေချောင်းကနေပြီးတော့မြေပြင်ကိုတိုက်ရတာဗောနော်အဲ့လိုပုံစံလောက်ပဲအဆင်ပြေတယ်နောက်ဒါ MiG-29 တို့ Super D တို့တိတ်အဆင်မပြေတဲ့ပါတာဗောနော်တုံးတော့တုံးတယ်အဲ့တော့လင်းနေရအရင်တော့ဒါကျွန်တော်ကိုယ်တိုင်ဆိုလို့ရှိရင်ဒါလေချောင်းအကဲကြီးအကဲကြီးပေါ့နော်တက်ကဒါတောင်ငယ်ရာရှိပိုင်းနဲ့တွားပြီးအကဲကြီးဘူးတယ်အကဲကြီးတဲ့အချိန်မှာဘာတွားတွေ့ရလဲဆိုတော့ဆက်ကဆာရဲ့လေချောင်းတိုက်ခိုက်ပုံနှစ်မျိုးပေါ့နော်အဲဂျက်ဖိုင်တာနဲ့ပဲဥပမာပေးလိုက်မယ်အဲ့တော့ပထမတစ်မျိုးကဘာဘယ်လိုလုပ်လဲဆိုတော့ဆက်ကဆာကဒါပြစ်မှတ်ကြီးတစ်ခုပေါ့နော်ပြစ်မှတ်ကြီးတစ်ခုကိုသူကဘုံကျဲတော့မယ်ဘုံကျဲတော့မယ်ဆိုတော့သူတို့မှဘာပါလဲဆိုတော့လင်းမှာဘုံပါမယ်ရော့ကက်ပါမယ်ပြီးလို့ရှင်ဒါဂန်းပါမယ်ပေါ့နော်၃မျိုးပေါ့နော်အကြံမြားပြ၃မျိုးပါမယ်အဲ့တော့ဒီပြစ်မှတ်ကြီးကိုသူကတစ်ခေါက်လာပြီလာပြီးပြစ်ပြီပေါ့နော်ပြစ်ပြီဆိုလို့ရှင်သူကနှစ်မျိုးရှိမှာပေါ့နော်ပထမတစ်ခုကကျတော့ dive angle နဲ့လာမယ်နောက်ပြီးတော့ low level flight နဲ့လာမယ်ပေါ့နော်အဲ dive angle ကကျတော့ပထမဆုံးအမြင့်တနေရာလာမယ်လာပြီးဆိုတာနဲ့ဒီပြစ်မှတ်နိုင်ရောက်ပြီဆိုတိုက်ထိုးချလိုက်တာတိုက်ထိုးချပြစ်မှတ်ကိုလုံးပြတ်သွားတယ်ပြစ်မှတ်တိကျမတိကျတော့ကျွန်တော်မပြောတတ်ဘူးပေါ့နော်အဲကျွန်တော်ရှိစဉ်တော့ဆိုရင်အပြစ်မှတ်ကိုကြော်လွန်ပြီးတော့လေတဲ့လေးမှန်သွားတယ်။အဲနောက်ပြီးလို့ရှင်ဘုံတစ်လုံးကတောင်ကျတယ်။တစ်လုံးကကျတော့ပြစ်မှတ်ကိုကြော်ပြီးတော့တော်သူပြေးသွားတယ်ပေါ့နော်။အဲ့လိုမျိုးအခြေအနေတွေရှိတယ်။အဲဒါဂျက်ဖိုင်တာနဲ့ပတ်သက်ပြီးပေါ့နော်။နောက်ဒုတိယတစ်မျိုးပြန်တန်းလာတဲ့ပုံစံ low level flight ။အဲ့ဒါအခုလက်ရှိပြည်တွင်းဆက်မှာသူတုံးလို့မရဘူး။ဘာဖြစ်လို့လဲဆိုတော့အောက်ကမြေပြင်ကကျွန်တော်တော်လိုင်းတက်ဖွဲ့တွေပြစ်တယ်ဗျာ။ပြစ်တဲ့အနေထားမှာသူတို့အနေထားမှာလင်းပြက်ကြရဲ့တိုင်အောင်မဟုတ်ရင်တောင်မှအနည်းငယ်များထိမှာ low level flight ကကျတော့ဒီဒါမြေပြင်ရဲ့အထက်မှာနှိမ့်နှိမ့်လေးပြန်လာတာပေါ့နော်။အဲ့လိုပုံစံမျိုးနဲ့လည်းသူတို့ပြန်လို့အဆင်မပြေဘူးအဲ့တော့ကျွန်တော်ရှေ့ကပြောတဲ့ dive angle နဲ့ပဲပြန်ပြီးတော့ဒါတိုက်ခိုက်နေရရှိတယ်အဲ့လိုတိုက်တဲ့နေရာမှာလည်းဒါကျွန်တော်ရှေ့ကပြောလို့ overshoot တွေဖြစ်တာများတယ်နောက်တစ်ခုက C ကိစ္စပေါ့နော် C နေနေကလည်းဥမာဒီကျွန်တော်တို့ဒါ C consumption ပေါ့နော် MiG-29 ဆိုရင်ဒါသူ့ရဲ့ consumption ကဂါလန် 900 F7 ဆိုဂါလန် 900 ဒီလက်ရှိ KAW ပေါ့နော် KAW ကဂါလန် 160 အဲ့သူတို့နေနေစားကားစားနေနေဘယ်လိုမှအဆင်မပြေနိုင်ဘူးပြစ်မှတ်ကိုထိတာမထိတာအသာထားသူ့အနေနဲ့စီကုံမယ်နောက်အသုံးပြုရတဲ့ဘုံကလည်းများတယ်အဲ့တော့ဝိုင်းတွဲချောင်းလေးပြန်ဆက်အောင်ရှည်တော့အဲ့တော့ဝိုင်းတွဲပေါ့နော်ဝိုင်းတွဲကြတော့အဲဒီမိတ်တီလာမှာဒီ၄စီးရှိရပေါ့နော်ကျွန်တော်ရှိစဉ်ခါတွေအာကာလို့ခေါ်တယ်ပေါ့နော်နောက်ဒါမှော့ပြီးမှလည်း၄စီးရှိရလို့သိရတယ်အဲ့တော့ဒီလေရင်တွေကနည်းနည်းလေးသတိပြုစရာကောင်းတယ်အဲအဲ့တော့ကျွန်တော်ဒီပေါက်ကြားလာတဲ့ဒါပိုင်လော့တယောက်ရဲ့တည်င်းအတန်အရာဆိုလို့ရှင်လေအဲသူတို့အနေနဲ့ဘုံတွေအများကြီးတုံးသွားတယ်ပေါ့နော်တုံးသွားရဆိုတော့အဓိကဒါတုံးသွားဆိုလေ channel လေးတက်ကပေါ့နော် media channel လေးတက်ကဖြစ်တဲ့ဆိုတဲ့အတွက်ကြောင့်အဲသူတို့တုံးလာနိုင်တဲ့ဘုံအရွယ်စားကဥမာ 5kg 6kg ဒါလောက်ပဲအရွယ်စားပဲသူတို့တုံးနိုင်တယ်ဘာကြောင့်လဲဆိုတော့သူကလင်းရင်မတင်ဖို့ကြတော့ဘုံကအလုံးကြီးများမှာဟုတ်တယ်ဟုတ်တယ်မလား 6kg ဆိုရင်ပဲကျွန်တော်တို့ဟိုပေါင်နဲ့တွက်မယ်ဆို12ပေါင်12ပေါင်လောက်ဖြစ်နေပြီပဲဟုတ်တယ်မလားအဲ့လိုအနေထားကြောင့်အဲဝိုင်းတွဲလေရင်တွေကိုတုံးလာတယ်ဝိုင်းတွဲလေကိုတုံးလာတဲ့အနေထားမှာကျွန်တော်တို့ကဟိုသတိပြုစရာလေးပေါ့နော်တော်လန်ရေးတက်ဖွဲ့ရင်အနေနဲ့ကြတော့ချောင်ရှားနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဝိုင်းတွဲလေရင်အမြင်ကပြန်လာပါအမြင်ကပြန်လာပါအသားဒါနဲ့ထွက်လာကြည့်တန်းလို့နည်းနည်းဟိုအတန်နည်းနည်းဟိုကဖြစ်တယ်ပေါ့နော်အဲအမြင်ကပြန်မယ်ပြန်ပြီးလို့ရှင်သူကတလုံးချင်းကြီးကျဲချတာဖြစ်တဲ့သူကမကောင်းသူထိတ်ကောင်းသူထိတ်တော်လန်ရေးတက်ဖွဲ့ရင်ဆိုတာထက်ကိုသူကပြည်သူတွေကတော်လန်ရေးတက်ဖွဲ့တွေအကုန်လုံးကိုဒါထိခိုက်စီလို့ရဲ့တဘောတရားမှာရှိရပေါ့နော်ပြစ်မှတ်ကိုတိကျဖို့ကတော့ဒါနဲတယ်ဒါကတော့ကျွန်တော်ဒါဝိုင်းတွဲနဲ့ပတ်သက်ပြီးကျွန်တော်သိရတယ်လေပေါ့ဆရာကြီးဒီကတော့ကျင်လေးညီလေးကဘယ်လိုဖြစ်လဲဆိုတော့ဒီ Jet Fighter ရဲ့ speed ကတော့ခုနကလိုဟို
ဟို9မိုင်6မိုင်9မိုင်ဆိုတော့သူကဒီတိုက်ကက်ကိုပြစ်ပြီးတာနဲ့ဒီတိုက်ကက်ရဲ့ကြော်သွားပြီဆိုတော့ one second တပတ်ပတ်နေဆိုရင်သူကခုနကမိနစ်အနည်းဆုံး9မိနစ်တော့ကြာနိုင်တယ်ပေါ့နော်အဲ့9မိနစ်အချိန်တွင်းထဲမှာခုနတော့ကိုလိုဒေါ်လာရေးရဲပေါ်တွေကနေပြီးတော့နေရာပြောင်းပြီးတော့ဟိုဝိတ္တာမျိုးတွေလှုပ်လို့ရတယ်ဝိုင်လွဲကြော်တော့ပါလဲဆိုတော့သူကတမိနစ်ကို2မိုင်လုံးလောက်ပဲရှိတယ်နှစ်မိုင်ဟို2မိုင်ပေါ့နော်ဘုံချဲမှာဆိုတော့2မိုင်တက်လည်းနည်းနည်းညော့ပြီးတော့မှသူကခုနကလိုလေးုံငှက်လိုမျိုးအပေါ်မှာဝဲနေဒီလေးုံငါကလို့တင်မလားဟိုသူကစိုက်တပတ်ပတ်ဖို့အတွက်လဲသူကစပီနေတဲ့အတွက်ကြောင့်ကပ်ပြီးတော့ဝိုင်းနေလို့ရတယ်ဒီလေးုံငတ်လို့ပဲအောက်ကကိုတို့တော်လိုင်းရဲဘော်တွေကိုဟိုဟိုပါပေါ့နော်ကြည်နိုင်တယ်ခုနပြောသလိုခုနလိုဘုံဒီလေးပြောတဲ့စစ်ကေဂျီလို့ပါတော့ဆိုတာအဲပေါင်အားဖြင့်15ပေါင်လို့ပါတော့ရှိတဲ့အခါဆိုသူကတလုံးချင်းလိုက်ပြနေတယ်အလုံးပေါင်းကသူကခုနလိုဒီလေးက60 80 80ပေါ့နော်အဲ့လိုမျိုးပြစ်ချနေတဲ့အတွက်ကြောင့်ချိန်လဲအကြာကြီးရဲ့ကုနာကုနာဖိုက်တာကတော့ဒိန်းဒိန်းဆိုဟိုပါတော့တစ်ခါပြင်ကုနာလို့ G ကအတောင်းတရာပါတယ်ဆိုရင်ဟိုနှစ်ပတ်လောက်သုံးပတ်လောက်ပြစ်လိုက်ရင်ဆိုရင်အနည်းဆုံးသုံးပတ်လောက်ပြစ်ပြီးဆိုရင်သူဖိုက်တာကြီကုံသွားอยู่ကြီကုံတဲ့အတွက်ကြောင့်ပြန်သွားอยู่ဝိုင်လွဲကျတော့လုံး80ကျော်80ဆိုတော့အကြာကြီးတိရမလားပတ်ပြီးတော့ဟိုကိုလိုဒေါ်လာရေးဘော်ရေးနေနေရှိဟိုတိုက်ဖို့အတွက်နည်းနည်းဟိုစိတ်နှောက်ရှက်ဖြစ်တာပေါ့လေဒီဝိုင်လွဲဒါပေမဲ့ဒီလိုရှိရဆရာကြီးရဲ့သူတို့ဝိုင်လွဲပဲသုံးသုံးဘာလီပဲသုံးသုံးပါနော်ဟုတ်တယ်အပြည်သူအတွက်တော့မပြောလို့ပဲတော်လိုင်းတက်ဖွဲ့တွေကသူကတကြံမြောက်လို့ပဲအဲထားလိုက်ပါတော့နော်ဝိုင်တွဲမှာထားလိုက်ပါစစ်ကြီးရှိရဲ့အဲ့တော့ဝိုင်တွဲလင်ရနေနေလင်ပြန်လာနိုင်လားမလာနိုင်ဘူးမလာနိုင်ဘူးသူကအိုဗာဟိုက်ကပဲပြန်ပါအိုဗာဟိုက်ကပဲပုံမှန်လေးပြန်ပါပြန်မှာဖြစ်တဲ့အတွက်သူပြတ်မှတ်ကိုချဘယ်လောက်ချနိုင်ပါလဲမှန်တယ်မှန်တယ်အဲ grab quad ပေါ့နော်အောက်ကဒီမြေပြင်ရဲ့မြေပုံချိန်မြော့ချဟုတ်တယ်အဲ့တော့ဘုံကသေးတဲ့အတွက်ဘုံသေးလေလေဥမာအောက်မှာဆိုကျွန်တော်တို့ပါလဲအဲလေဟုံစည်းတာလေလေချောင်းအပြောင်းလဲတွေရှိမှာဆရာကြီးရာသီဥတုအပြောင်းလဲတွေရှိမှာအဲ့တော့ဘုံကဒီတနေရာတော့မကြနိုင်ဟုတ်တယ်သူကြနေကြမှာဒီတိုင်းလုံးရှိသေးတာပေါ့နော်အဲ့တော့ तू ကပြောမယ်ဆိုရင်ဆကဆရဲ့ဒီလက်ရှိလေတက်ကတကြံအမြောက်လိုပဲဆရာကြီးရဲ့ तू ကရှင်းရှောင်းရုံတက်တက်ပဲရတယ်ဟုတ်တယ်အဲ့ကြောင့်မလို့ကျွန်တော်တော်လိုင်းတက်ဖွဲ့ရအခုဒါဘကိုးကဒါကုန်းမြင့်တာရဆိုရင်6မိနစ်ထဲနဲ့တိမ်သွားရဆိုပြီးတော့ဒါတနေ့နေ့မှာတွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီလိုအခြေအနေဖြစ်တာနောက်သတိပြုစရာလေးတစ်ခုလည်းဒါဆရာကြီးကိုလည်းမေးချင်တယ်ပေါ့နော်ဆရာကြီးရဲ့အတွေ့အကြုံရအဲဆက်ကဆကအခုနောက်ပိုင်းဆိုရင်ဒါလေချောင်းတိုက်ခတ်မှုတွေအချိန်မြင့်လောက်လာတယ်။ဒါရှေ့မှာဆိုရင်ဒါရှမ်းမြောက်မှာဆိုရင်လောက်ကိုင်းလောက်ကိုင်းကို MND ကတင်လိုက်ပြီးတဲ့နောက်မှာလောက်ကိုင်းကိုဘုံသွားကျဲတယ်။တင်ပြီးမှကျဲတယ်နော်။ဟုတ်တယ်။အဲ့တော့နောက်တစ်ခုကကြတော့ဒီလာချိုတိုက်ပွဲဖြစ်နေစမှာလည်းသူလေရင်သုံးတယ်ဒါမှအစ်မပြေဘူး။အဲ့တော့သူတင်ပြီးတဲ့အချိန်တွေမှာလည်းဘယ်လိုပြောမှမဟုတ်ဗျာ။ဟိုမြေပြင်တက်ရှင်းမနိုင်တော့သူအကျင့်ရုပ်တာပေါ့။ဟုတ်တယ်။လာချိုလည်းအဲ့လိုပဲအခုဒီရက်ထဲမှာနေမယ်ဘုံသွားကျဲတယ်။အဲထုံမထုံနီးယူပဲဒါတိန်နီတို့ကိုခိုင်တို့တရားနယ်လေးတိန်ထားတဲ့နေမြေတွေတခြားသောဒါစကိုင်းတိုင်းတွေကတော်လိုင်းတစ်ဖွဲ့တိန်ထားတဲ့နေမြေတွေကိုအလင်းတင်တဲ့လို့ဒီကောင်လေးဘုံလိုက်ကျင်းတာပေါ့နော်အဲ့လိုရုံမာတဲ့အတွက်စကားစဘလို့အရှင်နေမှာဘုံကျဲတိုက်ခိုက်တတ်တယ်လေအဲ့ဒါလေးကိုလည်းနည်းနည်းပို့ပြီးတတိထားနိုင်အောင်ပေါ့နော်အဲ့ဒါလေးလည်းပြောမြပေးပါဦးဟိုအများသောအားဖြင့်သူဟိုပါပေါ့ဒီတိန်ပြီးတဲ့မြို့တွေကိုကျဲတာကိုလိုက်ကြည့်လိုက်မယ်ဆိုညာဘက်တွေပဲညီလေးညာဘက်ဥပမာကိုမထင်မှတ်တဲ့အချိန်ပေါ့နော်ကိုပြည်သူတွေဘာတွေညာထမဲစားမဲ့9နာရီလို့ပါတော့ရင်အဲ့လိုချိန်မျိုးတွေကျဲတယ်နောက်တစ်ခုကညတကောင်ကျော်တယ်ညတကောင်ဆိုကိုတို့ပြည်သူတွေကနင်းနေချက်နင်းနေချက်ချိုင်အိပ်ပျော်နေအိပ်ပျော်နေတဲ့အချိန်ကြမှာဒီလေးကကျဲတာမျိုးတွေလောက်တာပေါ့နော်ရှေ့ချောက်သူကတော့အခုနလိုဟိုတိန်းထားတဲ့ကိုတို့တော်လိုင်းရေဘော်တွေတိန်းထားတဲ့မျိုးတွေကိုအဓိကကြားတယ်တကယ်မျိုးကြီးကိုဒါလေချောင်းတိုက်ခိုက်မှုဆက်ပြီးတော့လောက်လာနိုင်တယ်ပေါ့နော်အခုလည်းလက်ရှိလည်းလုံနေတော့အဲနောက်တစ်ခုကသူ့ရဲ့အားနှက်ချက်ကိုလေတက်ရဲ့အားနှက်ချက်ကိုပြန်ပြောမယ်ဆိုရင်ဒီလေးကအဲဥမာပါတော့ဒီတလင်းနာလေးကနေပြီးတော့ခုနလို့ ATR 72တို့18တို့တောက်လျှောက်လှုပ်ရှားနေပြီဆိုရင်ဒါတိတ်မကြတော့အနောက်တရက်နှစ်ရက်အတွင်းမှာဒီကောင်တွေဘုံကျဲတိုက်ခိုက်တော့မှာအဲ့ခုနဟိုပါပေါ့ YA နဲ့ ATR ငြိမ်သွားပြီဆိုရင်ညီလေးလေချောင်းတိုက်ခိုက်မှုကနည်းနည်းပြန်လျော့သွားအဲ့ဒါကိုကြည့်ချင်းအားဖြင့်သူဘုံထုတ်လုတ်တဲ့ဟိုပေါ့နော်ကပ္ပဆတွေကဟိုအလင်းမမီဘူးလို့ကို့အနေနဲ့ဟိုတွက်လို့ရတယ်ပေါ့နော်အဓိကကကိုတို့ကဒီမကွေးတိုင်းကနေပြီးတော့ခုနလို့ဟိုပါပေါ့လေနဲ့ပတ်သက်တဲ့လက်နက်ခဲယံကပ္ပစတွေကိုပို့ပြီးတော့ဟိုတိုက်ခိုက်နိုင်မယ်ဆိုရင်တော့ဒါကိုဒေါ်လာရေးအတွက်ပို့ပြီးအကျိုးဟိုပါပေါ့တက်ရောက်မယ်လို့ကိုကတော့မြင်တာပေါ့အဲ့တော့ဆရာကြီးနောက်ဆုံးတစ်ခုပေါ့နော်ဒါဒေါ်လာရေးတက်ဖွဲ့သတိပြုတဲ့အရာတစ်ခုပေါ့နော်ဒါကဘာလဲဆိုတော့စကတ်ဆရဲ့လေချောင်းတိုက်ခိုက်တတ်တဲ့အမှုအကျင့်လေးပေါ့နော်အဲ့ဒါကဘာလဲဆိုတော့ဆရာကြီးကသူကဒီရန်သူပေါ့နော်ဒီမထင်မထားတဲ့အရှင်တွေကိုသူကအာယုံဆိုင်တယ်အဲ့ဒါဘာလဲဆိုတော့ပထမအောင်ဆုံးအဲဒီဘုံကျဲတိုက်ခိုက်မဲ့လေရင်တွေပေါ့နော်လေရင်တွေကညတွေကအစောပိုင်းကအသင့်ပြင်လာလိုက်တယ်ဥမာဒီဂန်းတွေပါရီဆိုလို့ရှိရင်တိုက်ချွတ်ထားတိုက်ချွတ်ပြီးတက်ကြီးကိုလှုပ်တင်လှုပ်တယ်ကြီးပိုင်ဖြည့်ထားတယ်
ပြီးရင်ဒါ rocket port တွေပေါ့နော် rocket port တွေစီကျော် rocket တွေထည့်ထည့်ပြီးပြီဆိုတာ ਨੇ သူကဘယ်ချိန်လောက်ဆုံးဆိုတော့အဲည7ထိုးလောက်ဆိုလို့ရှိရင်ဒါသူတို့မြေပြင်ကတက်မြေပြင်ကအခွက်တွေကအိတ်ကြတယ်အဲည2နာရီလောက်ဆိုရင်ထပြီထပြီလို့ရှိရင်ဒါပထမဆုံးဒါဟိုတစ်ချိန်ပတ်ကြည့်ရပေါ့နော်ပတ်ကြည့်ပြီးတော့လေရင်ကိုစစ်ဆေးတယ်တေးကြတယ်ည2နာရီခွဲကနေပြီးတော့မနက်4နာရီမနက်6နာရီဒီချိန်ဒီမှာဒီကောင်တွေကဘုံကျဲတိုက်ခိုက်မှုကိုအချိန်မြင့်ပြီးလှုပ်ဆောင်တယ်နောက်တစ်ခုကကြတော့သူကဟိုပေါ့နော်ကျွန်တော်တို့ဒီဟိုတရက်မှာ24နာရီရှိရ24နာရီရှိလို့ရှိရင်ဥမာနေဝင်ကြီးတရောမနက်မိုးလင်းနောက်တစ်ခုကကြတော့နေ့လယ်12နာရီအဲဘယ်လိုပြောမလဲဆရာကြီးရဲ့အဲတစ်ခုနဲ့တစ်ခုအကူပြောင်းအချိန်လေးတွေကိုဒီကောင်တွေအများဆုံးဘုံကျဲတိုက်ခိုက်မှုလှုပ်တတ်တယ်အဓိကအများဆုံးလှုပ်ဆောင်တဲ့အချိန်ကတော့မနက်အစောဖြစ်ပါတယ်ပေါ့နော်မနက်4နာရီ3နာရီ4နာရီကစစ်ကောင်စီအတွက်ဒါဘုံကျဲတိုက်ခိုက်မှုအများဆုံးပြုတ်လို့တဲ့အချိန်ဖြစ်တဲ့အတွက်ဒါတော်လန်ကြီးတပ်ဖွဲ့တွေရောပြည်သူတွေရောဒါတော့သတိပြုစေချင်တယ်အဲကျွန်တော်ရှေ့မှာပြောသလိုဟိုတော်လန်ကြီးတပ်ဖွဲ့တွေသူတို့ကသွားတိုက်တာပဲပြည်သူလည်းပါရင်ပါမယ်အဲအဲ့လိုမျိုးပေါ့နော်မကောင်းသူတွေကောင်းသူထိတ်ဆိုဒီကောင်တွေဘုံကျဲတိုက်ခိုက်မှုလုပ်နေတာတွေကိုဒါသိစေချင်တာပေါ့နော်ဟုတ်အဟုတ်ကဲ့ပါဒါအခုပြောပြသွားဆိုလို့ရှိရင်ဒါရှမ်းမြောက်ကတိုက်ပွဲနောက်ပြီးရခိုင်ပြည်နယ်ကတိုက်ပွဲတွေအပြင်အခုနောက်ထပ်တထပ်တိုးလာတယ်ပေါ့နော်ဒါပဲခူးတိုင်းတွင်းကဒါအချိန်မြင့်လာတဲ့တော်လန်ကြီးတပ်ဖွဲ့တွေနဲ့ပတ်သက်ပြီးတော့ဒါစကားစရဲ့လေကြောင်းတိုက်ခိုက်မှုတွေကိုသတိပြုချောင်ရှားနိုင်မှုအတွက်ဒါကျွန်တော်တို့ရဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့မျှဝေပေးခြင်းပဲဖြစ်ပါတယ်ကျေးဇူးများတင်ပါတယ်